Yale Jusulation, put the Seme Jayagaro, Mu Dollar Yeta Maumi, Diana Rituale, Anaga Mishiros Ray Jaya preparation. Nangaye, and now pay Mima Masaulare, Chen Down and Riboga, Bidu Ludugo, Anna de Sedaka, Sese, Dakai Nige Babi. Setane, Nemigan Bidu Kawe, Pueri Jaga, Pientane Daipueriha, Chimpine Darigo, Opi Ambi, Sonqua Trapi Zegombi, a JJ Doka Yoni Zibare. Majadimi Yamyadwin, Tandalango, Sedaka Bone, Pikakelu, Lucia Towniba, Trapi Kajayabare, Christian Theosia, Pasta Jumbev Hongo, Setariga, Pita Kebi, Duolango, Lipia Kajabare, Amutani Nuisuya Nugia, Bibi Saya Buba, Sawyer Winji Lepie, Chen Mudadu Lepete, Dr. Sasago, Latalo Chimpinega, Chinirune, Bibi Saya Guni Yashi, Nugia, Joban Sawyam Burepa, Eauriga Mimiangabare. Championema, Leshi now song Tandalanga Chinine, Champion de Bina Longa, Chini in a Patapilo, Parity Chale. Seconsia, General Champinego, Daikai Lara, Anna Tami Grega, Menda, Gambalepaca, to the Pie, Menda Bema, Digalama, Champi Durigo, Daikaita, Adiga, Duruga, Menda Masoin, Bontelli, and Wayton Pure, Lana Giri, Tom Pure, Di Lana Driga, Semi Mabe, Tom Pua Melana Giri Pete. Nangan at Nangan, Taipuelu Hamuma, Tom Pua Me, Chini Muma, Mimanangan, Mashi, Mutamu, Champinega, Yuarigo. Dilo Lana Girigo, a Tom Pubida, Charis Suraga, the Gadango, Daga, War Crime, Seazu Mule, Pietalo, Crimes Against Humanity, Luda, Munezu Bar, Sanjane Pimule Piede, General Chimpi Durigo, Lu Sulai Piola, they also be all you at Shishine, Sekansi Baga, General Chenrigo, Dakai Piede, Biro, Tantalama, Di Santamalama. Pikera Rigale, Daga, the Pacapio Mesoin, Anna de Secounsi, yes, a gentle chingo, now the cow, that they be like that Pipare, Durua, the Gesu, Chin, Korean, the Osia, Pasta, Jump of Hongo, through the Piatarim, Hopene, Dumashide, let her less go down, let Piapi, Ures, Uraga, the Gay Lumisanebi, Dariga, yes, a general Chinri Alongo, Sogara Pietalo, Christianry Alongole, now Tataka, Sejina like the Luke Kazaya Bare. Duruga, Tago, the Menta Pandida, a coup, Tantalamago, Luri Alonga, Niangani Tratabi, Ailo, Trapoyan, Dragole, Duruga, Ueja Shishina, Sago, and Bojere, Mishure, Nangaya, Chenriga, Kugan Dolamuma, Ea Gaunilu, Secounsi, the Meme Pican Yarala, Sibu Jodibo, Uni Winke, Dan Shrike, Kume Outline Kiko, Gmesui, Duruga, Dianarigo, Tapiata. Yemen Niseta, Marine Jena, a day Arama Sekaina, Dagalelu, Sebojo Sigani, General Batakuma Yara Mashidalo, Dineji, Duruga, General Rogo, Daze Mise, Yemen Niseta Bo, Shishin Bioya Mesuin. Dianarie, Gokachamago, Pandi Gwene, Lula Quinga, Tanguya Liza Congrega, Bojo on Sanedu, Lojan Kalayabida. Now Niwin Kilare, Dukema, Sabiro, Da Lumio Doan, Kesa Jusa Biro. General Gokachamago, Pandi Gualongo, day by day, Dago Lenanechi Mone, Dari Alonga, the Mind Shaloma, Duiniare, Didakaso in General Goranga, Pau Nale Ladle Suyin. Dinwu Dollar Yida Maami, Dianari Dwelle, Naga Mishiodu, Mimapidu Lulu to Kulon Dwelle, Naga Mishiobu, Dianari so, Nepal Conasaline, Nimba Nisachin, Kalayare, Eri Conasaline, Kalayare Duredwa, Di Sibujo Disima, Bama Miolin Jale Mishidalo, Duruga, Bama Binainalem Shibu, General Chenrigole, Kesasaka, Lumioine, Quaja Sasane, Padayine, Quaja Sasane, Pikera Jalabi, Akuga, Senator Kulongo, Piale Pia Mesura, Chenri Alo Nale Vida Pide, Dianari Alo Nale Vida Pide. General Richard Lanshide, Genoruga, number 2 Secounsigo, Chongyan Zire, Amipiachi Mome, number Federal Democracy Seneco Dame, Federalism, Federalist Nilo Bioreka, Champion Hale, Hanedu, 2 year Poesi Wonshiame, you can be near Poesi Wonshiame, Daga, Federalism ye, Anetara Sura Biogena, Mimananga, Democracy to Kunabalo Labu, Federalism go, Dabo Yejide, Democratization to Kurene, Malo Labu, Federal Democracy go Dame, Tony Dube, General Poesi Bongabe, General Go Ganjamago, Pandi Wingo, Gariwin Kanja Prime. Ari Lanjango, Matomachin, Bedo Kama, now so mam hobu, Didakama Pin, Case has said Tajong Masuro. Aku, Tandalama Tabiare, Chimpi Duredra, Energy Soyanine, below Tampan Rima, Benile,
ကျွန်တော်တို့ NUG ဆိုရမပေါ်ခင်ကတည်းကကျွန်တော်ကိုယ်တိုင်လည်းချင်းပြည်သူတွေအတွက်ရခိုင်ပြည်နယ်ကပြည်သူတွေအတွက်ရောကျွန်တော်14နှစ်တိုင်တိုင်းလူသားချင်းစာနာထောက်ထားမှုကူညီပေးရေးလုပ်ငန်းတွေမှာကျွန်တော်တက်နိုင်တဲ့လောက်လုပ်လာခဲ့တာပါဒီလုပ်တွေကကျွန်တော်တို့ဆက်လုပ်နေရတဲ့ကျန်းမာရေးပညာရေးစာဝတ်နေရေးအတွက်ပေါ့အခုဆိုရင်လုံခြုံရေးအတွက်ကြောင့်ကျွန်တော်တို့ဘာလုပ်နေတယ်လဲဆိုတာထုတ်ဖော်ပြောလို့မရတဲ့ပိုင်းတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဒေါ်လာ1 သန်းနီးပါးကိုဓာတ်ရိုက်မဟုတ်ရင်တော့တွေ့ဝိုက်တော်နည်းနဲ့ပံ့ပိုးပေးနေတဲ့အိန္ဒိယမီဇိုရမ်ပြည်နယ်မှာဆိုရင်ချင်းနဲ့နယ်နိမိတ်ထိစပ်နေတဲ့ရည်ကြည်မှုစင်တူတဲ့မီဇိုရမ်ဆိုရနဲ့ချိတ်ဆက်ပြောဆိုနေတာတွေရှိတယ်လုပ်နေတာအများကြီးရှိတယ်မီဇိုရမ်ပြည်နယ်ကဘာသာရေးဖွဲ့စည်းများနဲ့အားလုံးချိတ်ဆက်ပြီးလုပ်တာရှိသလိုနိုင်ငံတကာဖွဲ့စည်းတွေနဲ့လည်းချိတ်ဆက်ပြီးတော့တက်နိုင်တဲ့ပိုင်းကလုံနိုင်တဲ့ပိုင်းကလုပ်နေတာတွေအများကြီးရှိပါတယ်လိုအပ်တာတွေအကုန်လုံးကိုဖြစ်ဆွတ်မပေးနိုင်တာတော့မှန်ပါပဲဒါပေမဲ့လည်းဒီနေ့အထိတော့ကျွန်တော်တို့တက်နိုင်တဲ့အပိုင်းကနေပြီးတော့ကျန်းမာရေးမှာရောပညာရေးမှာရောလူသားချင်းစာနာမှုထောက်ထားရေးမှာရောမီဇိုရမ်ပြည်နယ်ဆိုရနဲ့အတူတကွလက်တွဲလုပ်နေတာရှိပါတယ် NUG ဆိုရအနေနဲ့ဓာတ်ရိုက်မဟုတ်ဘဲနဲ့လူသားချင်းစာနာထောက်ထားတဲ့အဖွဲ့တွေနဲ့ဆက်လက်နောက်ကွယ်မှာလုပ်နေပါတယ်ချင်းပြည်နယ်ထဲမှာပြည်သူတွေကတူမီတနက်နဲ့ခုခံနေကြတဲ့သူတွေရှိသလိုလက်နက်မဲ့အပြစ်မဲ့ပြည်သူတွေလူအခွင့်အရေးချိုးဖောက်မှုကြုံနေရသူတွေအတွက်ပြည်သူအစိုးရ NUG ကဘယ်လိုကူညီမှလဲဆိုတဲ့မေးခွန်းတွေပေါ်ဘယ်လောက်ထိပြည်သူကိုသတင်းစကားပါနိုင်မလဲစစ်ကောင်စီကနှစ်ပေါင်းများစွာသုံးလာတဲ့ Ford Cut Policy ဖြတ်လေးဖြတ်ပေါ်အဲ့ဒါကိုတစ်ကမ္ဘာလုံးကအာဏာရှင်တွေသုံးလေးရှိတယ်အထူးသဖြင့်မြန်မာနိုင်ငံမှာစစ်အာဏာရှင်တွေကဒီဖြတ်လေးဖြတ်ကိုနှစ်ပေါင်းများစွာသုံးပြုတယ်အခုအချိန်မှာဒါတွေတင်မဟုတ်ပဲလူသားချင်းစာနာထောက်ထားရေးကို International Humanitarian Law ပြည်ပြည်ဆိုင်ရာမှာလူသားချင်းစာနာထောက်ထားရေးနဲ့ပတ်သက်လို့လိုက်နာရမယ့်ဥပဒေပြဋ္ဌာန်းချက်တွေရှိတယ်Geneva Convention တွေရှိတယ်တိုက်ပွဲဖြစ်ရင်လိုက်နာရမှာတွေရှိတယ်သူတို့ကဘာမှကိုပြည်ပြည်ဆိုင်ရာကိုလည်းမလေးစားသလိုဘာမှလိုက်နာခြင်းမရှိတာလည်းတွေ့ရမှာဖြစ်ပါတယ်ဖြတ်လေးဖြတ်ဆိုတဲ့နေရာမှာဒီလူသားချင်းစာနာထောက်ထားမှုကူညီတွေကိုဘယ်နေရာမှာဆိုဘယ်ရွာမှာမဆိုအထူးသဖြင့်ချင်းပြည်နယ်မှာဆိုဖြတ်ထားပြီးဥပမာစံတအိတ်ကိုကံပလက်မင်းတပ်ကိုတည်ဖို့ဆိုခွင့်ပြုချက်တွေအများကြီးလိုတယ်ကျွန်တော်တို့မှာ resource တွေအများကြီးရှိတယ်ယူလဲယူနိုင်တယ်ကျွန်တော်တို့နိုင်ငံတကာနဲ့ချိတ်ဆက်ဆောင်ရွက်နေတဲ့လူပုဂ္ဂိုလ်တယောက်အနေနဲ့ကူညီတဲ့အဖွဲ့အစည်းတွေရှိတယ်ပရဟိတတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါဖြတ်လေးဖြတ်ကိုစစ်ဗိုလ်ချုပ်တွေကချင်းပြည်နယ်မှာအကုန်လုံးရွာလုံးနှီးပါးကိုတုံးနေတယ်ဆိုတော့အဲ့ဒါကကျွန်တော်တို့ကိုထိခိုက်နေတယ်အပြည်ပြည်ဆိုင်ရာကမြန်မာပြည်သူလူထုကိုလက်ပိုက်မကြည့်ပါဘူးကျွန်တော်တို့ NUG ကလည်းတောက်လျှောက်ဒါကို advocate လုပ်တဲ့ဆွေးနွေးတင်ပြတဲ့စစ်ကောင်စီကပြည်သူတွေစီကူညီမရအောင်လက်နက်နဲ့ချိန်ထားတဲ့ဒါကပြဿနာဖြစ်တယ်ပြောချင်တာက NUG ကိုလည်းဒီလိုခက်ခဲတဲ့ကြားတဲ့တချို့အပြစ်တင်ပါလိမ့်မယ်အောက်ခြေမှာတကယ်ခံစားနေရတဲ့သူတွေပြောတာကျွန်တော်တို့နားလဲပေးတယ်တစ်ဖက်ကအဲ့ဒီဖြတ်လေးဖြတ်ကိုပြည်သူလူထုကခံနေရတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့တော်လှန်နေရတာကျွန်တော်တို့ရရှိရထိုက်တယ်လူသားချင်းစာနာထောက်ထားရေးကူညီတောင်မရအောင်လုပ်နေတဲ့စစ်ကောင်စီကကျွန်တော်တို့အတွက်တကယ်ငရေကြီးဖြစ်တယ်ဒီစစ်ကောင်စီကဘယ်လိုလူထုကိုစေဝါမရအောင်ဖြတ်မလဲလူထုစီစားမယ်ထမင်းစားနပ်ရိက္ခာတွေကိုဖြတ်နေတယ်လဲဒါကလူမဆန်တဲ့အပြင်တကယ်ငရေဆိုးကြီးကိုရင်ဆိုင်နေရတာနိုင်ငံတကာကလည်းထောက်ပံ့ဖို့စဉ်းသင့်ဖြစ်တယ်အလူရှင်တွေကလည်းပေးခြင်းနဲ့ဒါပေမဲ့ဒါကိုမလူနိုင်အောင်အဲ့ဒီလူတွေကိုပြည်သူလူထုစီကိုမရောက်နိုင်အောင်အခြေအနေတွေအလုံးကိုစစ်ကောင်စီကဖန်တီးထားတယ် COVID-19 အကြက်တဲကိုလည်းစစ်ကောင်စီကဖန်တီးတယ်လူသားချင်းစာနာထောက်ထားရေးအကြက်တဲကိုလည်းစစ်ကောင်စီကဖန်တီးတယ်အခုနိုင်ငံရေးအကြက်တဲဆိုလည်းစစ်ကောင်စီကဖန်တီးတယ်ဒါတွေအလုံးရဲ့တရားခံကသူတို့ဖြစ်တယ်လူသားချင်းစာနာထောက်ထားရေးတစ်ခုကိုပဲတွက်မယ်ဆိုရင်အမေရိကန်တစ်ခုတည်းကအမေရိကန်ဒေါ်လာတန်130လောက်သူတို့ပေးနေတာရှိတယ် UK ရဲ့ EU ရဲ့ပေါင်းမယ်ဆိုဒေါ်လာတန်300လောက်ရှိမယ်ဒါကအများကြီးတော့မဟုတ်ပေမဲ့ခွင့်မပြုတဲ့ကြားတွေကနေသူတို့ကထည့်ဝင်နေတာဖြစ်တယ်အဲ့ဒီဖြတ်လေးဖြတ်ကိုတင်လိုက်ဖယ်လိုက်ရင်တော့ဘယ်သူမှထမင်းငတ်မှာမဟုတ်သလိုဘယ်သူမှလည်းအိုးမဲအိမ်မဲဖြစ်မှာမဟုတ်ပါဘူးကမ္ဘာမှာလုံလောက်တဲ့အလူရှင်တွေရှိပါတယ်မြန်မာပြည်တွင်းကပြည်သူမှပြည်သူတို့အလူကအများကြီးရှိတယ်လူမဲ့နေရာကိုမသွားရအောင်လက်နက်နဲ့စောင့်နေတာကိုဘယ်လိုလုပ်မလဲဒါကြောင့်စစ်ကောင်စီရဲ့အာဏာသိမ်းမှုကအချိန်ကြာလေးအခြေအနေဆိုးရွားလေးဖြစ်မဲ့အတွက်ကြောင့်ဒီတွေကိုလည်းကျွန်တော်တို့ကအမြန်ဆုံးပြီးဆုံးနိုင်ဖို့အာဏာရှင်ချုပ်ငြိမ်းနိုင်ဖို့တစ်ဖက်ကလုပ်နေတာဖြစ်တယ်။ဝန်ကြီးကနိုင်ငံတကာဆက်ဆံရေးတွေအများကြီးလုပ်နေရတယ်ဆိုတော့နိုင်ငံတကာအကူအညီပေးမှုတွေထည့်ပြောသွားတာကျေးဇူးတင်ပါတယ်။ NUG ကလက်ရှိမှာနိုင်ငံတကာရဲ့ဝင်ရောက်ကူညီမှုဟာမထိရောက်တဲ့အတွက်ပြည်သူကခုခံစစ်တွေလုပ်နေကြတာဖြစ်တယ်လို့ဆိုထားတယ်။ဝန်ကြီးအနေနဲ့နိုင်ငံတကာကရောတကယ်တမ်းဘာလုပ်တင်တယ်လို့ထင်လဲ
အာနာသိန်းချင်းကရှစ်လရှိတဲ့အခါကျွန်တော်တို့နိုင်ငံတကာမှာအဓိကပြောနေရတယ်လဲဆိုတော့ NUG ကိုချက်ချင်းအတိအမှတ်ပြုပါ NUG လို့ပြောတဲ့အခါကျွန်တော်တို့ NUG ကမြန်မာပြည်သူလူထုရဲ့ဆန္ဒအတိုင်း2020ရွေးကောက်ပွဲရလဒ်ကိုအခြေခံတယ်ကျွန်တော်တို့ရဲ့ legitimacy ကမြန်မာပြည်သူလူထုပဲဖြစ်တယ်ဒါကြောင့်မို့မြန်မာပြည်သူလူထုကကျွန်တော်တို့ကိုထောက်ခံတဲ့ CRPH မှာဒီမိုကရေစီနည်းအရရွေးကောက်ခံလွှတ်တော်အမတ်တွေနဲ့ဖွဲ့တာဖြစ်တယ်မြန်မာပြည်သူလူထုကရွေးကောက်တင်မြှောက်ထားတာဖြစ်တယ်86ကြိမ်မြောက်ကုလသမဂ္ဂညီလာခံဆုံးဖြတ်ချက်မှာ2020ရွေးကောက်ပွဲကိုအတိအမှတ်ပြုပါတယ်ဆိုတာပါတယ်ဒါ free and fair လွတ်လပ်မျှတမှုဖြစ်တယ်လို့တိမှတ်ပြုတယ်ပြီးတော့အာဆီယံဒေသမှာလွတ်လပ်သောရွေးကောက်ပွဲစောင့်ကြည့်လေ့လာရေးအဖွဲ့တွေကလည်း free and fair ဖြစ်တယ်ဆိုတာပြောတယ်အဲ့ဒါကျွန်တော်တို့ရဲ့ legitimacy ပဲဒါ legitimacy ရှိတဲ့တရားဝင်ဆိုရရှိရတာနဲ့ဘာဖြစ်လို့ဒီနေ့ထိနိုင်ငံတကာကကျွန်တော်တို့ကိုအတိအမှတ်ပြုဖို့နှောင့်နှေးနေတယ်လဲဟုတ်ပြီကျွန်တော်တို့ကို engagement လုပ်တယ် endorsement လုပ်တယ်ပြီးတော့ဒါကိုကျွန်တော်တို့ဆက်လက်ပြောနေရတာဖြစ်ပါတယ်နိုင်ငံတကာက NUG ကိုအမြန်ဆုံးအတိအမှတ်ပြုဖို့လိုပါတယ်သူတို့အတိအမှတ်ပြုမှခုနပြောတဲ့အောက်ခြေကလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မယ်တစ်ဖက်ကစစ်ကောင်စီကဖြတ်လေးဖြတ်ကျင်းသုံးသလိုကျွန်တော်တို့ဘက်ကလည်းဖြတ်လေးဖြတ်ပြန်လုပ်ဖို့ပြောတာရှိတယ်နံပါတ်1ကစစ်ကောင်စီရဲ့ငွေကြေးအားလုံးကိုဖြတ်ရမယ်သူတို့ဝင်ငွေအားလုံးကိုဖြတ်ရမယ်နံပါတ်2ကသူတို့မှာဝင်တဲ့လောင်စာဆီနဲ့လက်နက်ကိုဖြတ်ရမယ်နံပါတ်3ကစစ်ကောင်စီရဲ့တန်တမာရေးအားလုံးကိုဖြတ်ရမယ်စစ်ကောင်စီနဲ့နိုင်ငံရေးရလက်တွဲတာတွေပေါ့ဥပမာအာဆီယံကစစ်ကောင်စီကိုလက်တွဲတာတွေများလွန်အားကြီးတယ်ဒါတွေကိုဖြတ်ရမယ်ပြီးတော့နိုင်ငံတကာကစစ်ကောင်စီနဲ့ဆက်ဆံနေတဲ့ဖွဲ့စည်းတွေအားလုံးလည်းအဆက်အသွယ်ဖြတ်ရမယ်နံပါတ်4ကစစ်ကောင်စီရဲ့ legitimacy ကိုဖြတ်ရမယ်ဘယ်ဘက်ကမဆိုအုပ်ချုပ်ရေးဘက်ကမဆို NUG ကြိုးပမ်းနေတဲ့ဒီဖြတ်လေးဖြတ်နည်းကဘယ်လောက်အောင်မြင်နေတယ်လို့ပြောနိုင်လဲစဉ်းစားကြည့်လေအခုထီတောင်မှသူတို့မအောင်မြင်တော့ဘူးဒါကလည်းဖြတ်လေးဖြတ်အပိုင်းတစ်ပိုင်းပေါ့နော်ကျွန်တော်တို့ရဲ့ຫນွေဦးထီပေါ်လာတော့သူတို့ဘက်ကထီကသေးသွားပြီအခုဆိုရင်အခွန်ပေါ့ပြည်သူလူထုကအခွန်မပေးချင်တော့ဘူးဒါကလည်း non violence နည်းကိုတုံးပြီးတော့လုပ်တာပါပဲအခုဆိုရင်ကျွန်တော်တို့ကလျှက်စစ်မီအခွန်ကင်းလို့ခွင့်တွေပေးထားတယ်ဒါကတကယ်တမ်းဆိုရင်အောင်မြင်မှုရှိတယ်မီတာကကိုပေးမယ်ဆိုရင်မအောင်လိုင်းလက်ထက်ပတ်စံရောက်မှာကိုသူကအဲ့ဒီမီတာကပတ်စံကိုအသုံးပြုပြီးလက်နက်ဝယ်မယ်အဲ့ဒီလက်နက်တွေနဲ့ကျွန်တော်တို့ပြည်သူလူထုကိုတတ်တယ်ဆိုတာဒါတွေအားလုံးကိုပြည်သူလူထုကနားလည်ပြီးသားဖြစ်တယ်။နောက် CDM ဆိုလဲဖြတ်လေးဖြတ်မျိုးစားတစ်ခုပဲ CDM လို့ရှင်းအပြင်ဆရာနာရှင်ရဲ့အုပ်ချုပ်ရေးရန်တရားလေးရပ်တန့်သွားတယ်။သူတို့မလဲပတ်နိုင်ဘူးဆိုတာတစ်ကမ္ဘာလုံးလဲသိတယ်။ဒါကပြည်သူလူထုအောင်မြင်မှုဖြစ်တယ်လို့နိုင်ငံတကာမှာလည်း American ဆိုရကစစ်ကောင်စီရဲ့ MEC, MEHL စစ်တပ်ပိုင်းကုမ္ပဏီတွေရဲ့ဝင်ငွေကြေးစီစဉ်မှုကိုစစ်ဆေးနေတဲ့အဖွဲ့တွေရှိပါတယ်။ဒါတွေကိုကျွန်တော်တို့နိုင်ငံတကာဆိုရအားလုံးနဲ့ပြောနေတယ်။အင်္ဂလန်ဆိုရကမကြသေးခင်ကဦးတေစာရဲ့ True Company ကိုတန်ခတ်ပိတ်ဆို့တယ်။ထို့နည်းတူပဲ EU ဆိုလဲစစ်တပ်ကောင်းဆောင်ပိုင်းတွေအားလုံးနဲ့သူတို့ကုမ္ပဏီတွေအားလုံးကိုတန်ခတ်ပိတ်ဆို့ထားတယ်။ကနေဒါလည်းထို့နည်းတူပဲကနေဒါ US, EU, UK ကတော်တော်ပါပါတယ်။သူတို့ပြင်ကျွန်တော်တို့ကဩစတြေးလျတို့နယူးဇီလန်တို့ကိုလည်းတိုက်တွန်းနေပါတယ်တန်ခတ်ပိတ်ဆို့မှုသာမရှိဘူးဆိုရင်မအောင်လိုင်းကပတ်စံရနေအောင်မယ်သူကလက်နက်ကြီးဝယ်နေအောင်မယ်ဆိုတော့ဒီ9လ10လအတွင်းမှာရရှိထားတဲ့အောင်မြင်မှုကတော်တော်ကိုကြီးမားပါတယ်အခုကတော့ကျွန်တော်တို့ပြည်သူတွေရဲ့စီလုံးညီညွတ်မှုပေါ့တိုင်းရင်းသားနဲ့ဗမာကြားမှာစီလုံးညီညွတ်မှုအများကြီးဖြစ်ပေါ်လာတယ်ပြည်သူလူထုကဘယ်အလွှာမဆိုဒီဒေါ်လာရေးလောက်ကမှာ generation Z ကစ CDM ကစဒါတွေအားလုံးပါကုလသမဂ္ဂဆုံးဖြတ်ချက်မှာလည်းစက်ကောင်စီကိုလက်နက်မရောင်းရလို့ပါတယ်ဒါတွေကနိုင်ငံတကာမှာအောင်မြင်မှုကြီးကြီးတွေဖြစ်ပါတယ်ဒီချက်မကကျွန်တော်တို့လုပ်နေတယ်ကျွန်တော်တို့ရည်ရွယ်ချက်ကဒီစက်ကောင်စီတွေကိုငွေကြေးရေးအဖြစ်အားနေအောင်လုပ်မယ်လက်နက်အဖြစ်အားနေအောင်လုပ်မယ်အခုအုပ်ချုပ်ရေးပိုင်းမှာလည်းသူတို့ကအုပ်ချုပ်နိုင်တဲ့စိတ်ပိုင်းတွေနဲနိုင်သမျှနဲလာပြီဆိုတော့ဘာပဲပြောနိုင်ငံတကာမှာလည်းသူတို့ကိုမထောက်ခံအောင်ကျွန်တော်တို့ပြောနေတယ်အဲ့လိုဆိုစစ်ကောင်စီကိုလက်ခံတဲ့နိုင်ငံတနိုင်ငံရှိသလားလူထုကိုမေးချင်တယ်မရှိပါဘူးစစ်ကောင်စီကတကယ်တမ်းဆိုကြာဆုံးနေပါပြီအပိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်